ပြည့်စီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်这里是啊是啊哎这里哎你看看我出发这点你要抬上来看我的我说的火箭谁要的路我说哈哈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 哈哎呀扣个不留钱哎呦没搞没搞你这下给我听听对不对啊我告诉你我告诉你我告诉你我告诉妈耶！阿姑那边的火空啊，没搞么子吧？阿姑奶奶进来。啊，来得奶奶。啥意思？嗯？我还没有呢。阿姨了。阿姨不搞么子？提高嘛哩呢？提哈伊呢？好比，提高多少钱的啦？多少钱的？阿姨的，阿姨空我五百他啦。你我笑了。哎，我心里话，今后面哪
တို့အဲ့ဒါလေးတို့တော့ชื่อชื่อมาแล้วครับเอาชื่อมาให้กูลงมาไม่ว่ากูไปทางอื่นไม่รู้ชื่อหรอกทีมกูมาดูกูจะจีบอ่ะชื่อเฮ้ยรู้ๆว่ะนี่ด้วยนะฮะซะนี่เลยบ่ไปตาไปซีดาเว้ตะลีตะซ่าတော့ဆက်ဆံနေတာဘောဗျာဒါမဲ့သူတို့ကများလဲဆရာကြီးရာပါလာဒီကြီးတယ်တွေ့ရှေ့ပါလာပဲရှေ့ပါလာကောင်းတာတော့တော့လည်းဗျာလေးဒါကြီးဘယ်လိုမှနူးတာဟောပါဟောပါသူတို့လည်းပြီးခံနိုင်တော့ဗျာဒါတော့ပြီးခံနိုင်တော့ပြီးမခံနိုင်လို့စိတ်မရှိဘူးဆိုရင်ဒီအလုပ်မလုပ်နဲ့ဘောဗျာဒီလုပ်လို့ဆိုတာစိတ်ရှည်ရတယ်ကွာဘလို့ပြင်းတယ်ဟိုကလေးလည်းကိုနေမထိန်တော့ဘူးဘယ်တော့တော့လာဟာဒီမမမီသူတွေကလည်းနော်你们看得着？谁信谁他妈谁？大家莫干什么呀？你来比我呢？好的，好的，谁要给？卡布，克雷的嘛，第二木是大牛的叫，大牛的叫。谁信谁他妈谁呀？好的，我喊你们的。哦，谁接了？谁奶奶丢了？谁？好的，我第二用就谁奶奶说了就呗。哦，好的，好的，好的，对呀，问到我了。我叫那个来嘛，叫那个刘姐在熬嘛，怎么样？刘刚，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 刘啊就就那么闹不过面就那么闹的跟卢鸡在熬嘛哥们你刚刚那个闹的闹的闹不过面哦就那么闹的闹的闹的跟卢鸡在熬嘛哥们就那么闹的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 
ไม่ใช่เนี่ยนี่มันนี่ไม่สู้ไม่สู้เปล่าซะมาเลยงั้นก็ไม่สู้ไม่เทซะมาเลยอ้าวมาบาลุไม่สู้มาเลยงาเลยไม่สู้นี่โลกกันมาเลยจะเอาเลยงาอู้หลอเปียวๆเนี่ยเฮ้ดีล่ะนี่ไงนี่มันนี่ไม่สู้ไม่สู้เปล่าซะมาเลยงาก็ไม่สู้ไม่เทซะมาเลยอ้าวมาบาลุไม่สู้มาเลยงาเลยไม่สู้นี่โลกกันมาที่บอกซะโลกนี่หาตีล่ะอ้าวมีนี่ใครที่ไม่เนี่ยตะขวางาลุน่าลามคานะตัวๆๆเฮ้บ่ายมาเลยมีอูดอบิดอบิดินซินาเนี่ยมีงา
နေကြားတယ်နော်မိရေးပြောလာကြားတယ်နော်ကြားတယ်ကြားတယ်ဒါတော့အာမခံနဲ့နော်အေးရုပ်စင်းချိန်ပြီကားမောင်းမှာငါအဲ့လိုမညစ်ပန်းနဲ့အဲ့လိုမညစ်ပန်းနဲ့ရှိရင်မင်းဝှက်လဲမှာနော်ဝှက်လဲမှာမင်းဝှက်ဆိုတာမင်းဟိုဘွားမကူမင်းဘယ်စားလဲဘယ်တိတော့ဖေးတော့ကြည့်အရမယ်ဟေးအရှင်ရောက်ခွေးတောက်ကြည့်လားဟာတောက်နေရိုးရိုးလားရှည်လားပေါ့ကြလားပေါ့စိန်လားငါရှည်တောက်နေကြရတယ်အေးမြေအရှင်ကြီးတွေ့အေးအေးဟေးရှည်ခွေးပြောင်းလဲလိုက်ရဲ့တောက်ကလုံးနေတော့ငါပြောင်းလို့ရှိတယ်လေငါဘာမှကားထွက်လို့ရမှာလေမလုံးနေတော့ဖြည်းဖြည်းပြောင်းရတယ်ကွာကဲမြေဟေးရှည်နှစ်ခွေးရှည်နှစ်ခွေးဟာဟဲ့ဟုတ်တယ်ကောင်းတော့မဲမင်းကဒီလိုလားရတယ်နော်ငါတို့ကားဖယ်ပေးမယ်မင်းကားထွက်လို့ရမှာနော်ဟုတ်တယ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 ်မြေเอ๊ะจะไซนอนน่ะตายไอ้ห่าช้าช้าหน่อยเอากับไว้เซ่นห้องนี่ดีกว่าถ้าเธอดีกว่าจริงๆใช่ไหม
ยาบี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 ย
你们能改不能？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 
ี่ยวล่ะพี่ตาโอ้ยเนี่ยเนี่ยเราชิบุญอะไรเนาะชิบอ๋อจนว่าใส่เสียกลุ่มจีเซออกมาแล้วเนี่ยนี่เขาปูเทียบปูเหยียดจังไหวใส่เสียกลุ่มจีเซออกอ๋อไอ้ปูเหยียดตัวยี่ห้อไอ้ยันไม่แม่นอ่ะยันยันเนาะยันยันเนี่ยเดือดสามเดือดเดือดสามปีก็ได้ดูเลยที่ได้มาครับโอเคครับโอเคครับเนี่ยเนี่ยผมก็เนี่ยเดี๋ยวเราจะดูนะฮะโอเคครับเดี๋ยวเราสักพี่อ่ะดิเนาะครับสุบาสโอเคครับครับเนี่ยเนี่ยเนี่ยดิมาเสร็จแล้วมานี่ดิโมบี้ก็ยงวันนั้นดิแล้วยงวันนั้นนี่ตรงนั้นโหตัวตะยงแต่ตะยงครับครับครับแล้วก็อดุดูเว้ยโหอเปียนจ่ารอมาแล้วตัวตะเนี่ยจะตะโดดตะโดดครับเนี่ยอดุดูอ๋อไม่อยากดูไว้ผิดนะเดี๋ยวเนี่ยเอาเงี้ยครับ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 อย่าไปมาเลยอ่ะมึงก็ไม่มาเนี่ยตัวอะดูเยอะล่ะคือตัวตัวกูเยอะนี่จองก็ได้บ่คือจองวุฒิยีอ่ะมาดิเจอเสียยีอ่ะเจอป่ะฉันว่าไม่มาเนี่ยเจอล่ะคือเนี่ยฉันก็ดูวุฒิยีมาลียีอ่ะนะสิ้นปีตัวอ่ะไม่ลีสิ้นปีแล้วเดี๋ยวไม่ลีแล้วชินายีมันสิ้นปีตัวมันรู้เรียนเรียนกันชินเจอสนามยาพยาอ่ะเจอเสียยีอ่ะเจอล่ะเจอเจอล่ะเจอมาดูยังชินเลยมาเลยเนี่ยชินน่ะทําไมวุฒิรู้ยอมเนี่ยตัวมันเนี่ยวันนั้นถ้าได้ไม่ได้ก็ดูเหมือนกันดูแล้วอ๋อดูแล้วเว้ยดิว่าดูไปตาไปกันเลยตาได้กันมาเลยดิไอ้เค้าไปกับมาเที่ยวกับมาสักครั้งดีกว่าเอาเหรอถ้าได้ก็มาถ้าได้ก็ไปเอาเหี้ยไปเอาเหี้ยเอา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 ไปเอาเหอ๋อซ่ามาหุ่นเจ๋งเอ้ชิดเนี่ยกูเนี่ยไม่ยอมได้จองเนาะอกูยีนเนาะไม่ได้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 เนี่ยเนี่ยมามามาได้มาได้ได้ดูไปแกมาชิดเนี่ยมาทุบออกชิดเนี่ยมาแต่งเราดิเนี่ยจานนี้หนูเนี่ยโอ้จานนี้อ่ะชิดอ่ะชิดเอาชิดใส่หน้าเมยไล่ตาสุดาโอ้ดาโอ้ดาทําไมเนี่ยเนี่ยมาเมยเนี่ยนะชิดเนี่ยชิดเนี่ยเกยชงยามาไปมั้ยโหงาไปไปบาบีกว่ามีอ่ะเนี่ยฮ่าเค้าเนี่ยแหละเปียก็ไอ้นี่โดมาดาวน์โหลดตัวเดียวเกยชงยอดดาวน์โหลดตัวเดียวอ่ะครับอนุญาตเปียครับมาไปได้อยู่อ่ะอ่าเมจี้เจ๋นเลยกว่าปัสสัน80เนี่ยงาสกาไม่ပြောอยู่นักขาไปอ่ะแหละปยัตนาไม่ใช่อูย่อย่อยูย่อยูนี่จองผิดนะนี่จองผิดนะนี่จองกว่าเกยเอ้านี่โตจ๋ามาแล้วกว่าถ้าอย่างมาเปล่าดาวน์โหลดตะคู้ไม่ผิดไหนเนี่ย
ပြင်းလာပြီးဟဲ့ဆိုရင်စိန်နီးနဲ့ဇီးဒီဇီးဒီနဲ့စိန်နီးဒါဟုတ်တယ်မလားအဲ့ဒါပဲငါတို့တော့တန်းကြီးခံပါလေကွာအဲ့ဒီလူကြီးကွာရှစ်ကိုရှစ်တာမင်းလည်းစဉ်းစားကြည့်ကွာဟောပတ်စံမအန်းတော့လေမအန်းလို့ဆိုပြီးတကြည့်ကြည့်ငါဘယ်လိုလုပ်အန်းလို့ရမှာလဲကွာလက်ထက်မှာလည်းပတ်စံတည်းခီးတယ်တည်းလည်းအများကြီးတန်းလည်းလက်ကတစ်ဖက်ကကင်တာသည်ပတ်စံအန်းမြန်လို့လည်းပတ်စံအစုပ်တွေအန်းနေဆိုပဲကြည်ကြပြန်ဟောကွာကြီးလို့ငါဒေါမကံပဲနေမလားကွာမင်းကခီးတယ်ဆိုတာတိကျတယ်ဟောကွာမင်းကမင်းတို့လိုကငါတို့ကောင်းကအဲ့လိုရှိရတယ်ဘယ်သူလဲကွာဟောပါလေတိုက်ပုံရှင်းနေရှင်းနေတိုက်ပုံမင်းနေကာကာကြီးအဲအမြဲတမ်းပြဿနာရှာနေငါတို့ဟုတ်တယ်ဘာဖြစ်မှာအဲ့ဒါတော့မင်းတော့မပြောနဲ့စပယ်ရဆိုမကောင်းမြင်နေကြတာကြီးဟုတ်တယ်မလားအဲ့လိုတော့မပြောနဲ့ကွာမင်းရလေအဲ့လူကတကယ်ဂျီမဂျီအစ်စ်ကြီးတော့ဂျီဂျီမင်းကဂျီရမင်းမင်းကဂျီရမယောက်ျားကြီးပါမဟုတ်ဘူးအဲ့ဒါပြောတာမဟုတ်ဂျီကြတယ်လို့ပြောတာလာဦးလေးတက်တက်ဆိုလက်ကမ်းမေးလို့တော့ခက်လက်ကိုမကိုင်းနဲ့ဘာညာလုံနေသေးတာဟောနောက်ကနေကံမလိုက်ချင်တာကွာအဲ့ဒါတော့ပြီးခိုင်းပါပဲငါတို့ကဂျီကားကိုအမြဲတမ်းလိုက်နေတယ်သူတို့ကဒီတစ်ချက်လမ်းတစ်ချောက်လုံးမှာဟိုလူတက်ဒီလူစင်းဟိုလူတက်ဒီလူတက်အမျိုးစုံလေဘယ်လိုပဲပြီးခိုင်းပါပဲအဲ့ရန်ပြောတာမင်းတို့ကပြောမယ်စကားပြောရင်ချိုးတာပြောပါနော်ကိုကချိုးတာပြောမယ်ဆိုရင်ကိုမှားနေတော့သူတို့ကကိုကချိုးတာပြောတဲ့ကြောင်ကိုခွင့်လွတ်မှာတော့ပေါ့လားအဲမင်းတို့နှစ်ယောက်မင်းတို့နှစ်ယောက်ဟာလေဟာလေနော်ငါကြည့်ကြည့်နေတယ်နော်လူမများလာနဲ့ကားအောင်မှလူကြက်လာပြီဆိုရင်ညက်နမာတွေနဲ့အတန်တွေရတော့မှားတယ်ဟာရှေ့ငါဆွဲထုတ်လိုက်မယ်မမာချင်းလို့မာတာမဟုတ်ဘူးကွာဘာဖြစ်လဲလို့ဒီမှာကုန်းပြိုးလိမ့်မယ်ကုန်းပြိုးလိမ့်မယ်တော့ကျားတော့စိတ်တို့ပြီးနေလေးနဲ့နဲ့မာသွားတာပေါ့ဟုတ်ကဲ့မင်းရတယ်မင်းမာကျန်တဲ့လူပေါ်တော့ तू ကလေးမာတာနော်ဘုရင်ပေါ်တာပြောတော့ဟိုကောင်မလေးကျတော့လေးမမာဘူးညီမလေးလာတက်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 ဒီခုံမှာထိုက်ထိုက်ထိုက်ဟုတ်တယ်ဟုတ်တယ်ကျွန်တော်တည်တယ်ဟုတ်တယ်ဆိုတော့ဟုတ်ပါဘူးပါတယ်ဟုတ်တယ်ဘုရင်လာရှင့်တယ်ရှိနော်အချင်းတွေကကြည့်ချက်ပြီးတော့စီးလိုက်တော့ဟုတ်လားလက်မလို့လားကားလာတယ်ကားလာတယ်စီးလာတယ်ဟုတ်လားရပါတော့ဒီနေ့ကောင်းအောင်ဖို့ကြောင့်ပါလို့ပြင်းစီရိုင်းခပြားလားခပြားပြောလို့မကပြရမလို့ဖြစ်နေဟုတ်လားကားလာတယ်ကားလာတယ်လာတယ်ကားလာတယ်အဲမတန်လေးပါကြိုးပြောဆက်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 ရပါစီမင်းအိမ်ကြာတာပဲဘေးနေစရာစရာချွေစရာချွေဘေးနေစရာဟာတို့ခါပဲကြာငါ၃ရက်လောက်ရှိပြီရတော့မယ်သူကလည်းပတ်စံကမန္တော်ဟမ်ခုခုကျတော်တော်နေကောင်းဖြစ်နေပြီပါဦးဟာအဲ့ရတော့တော့တုံးလုံးလဲနေတာပဲစိတ်မကောင်းကြောက်ဟာကမန္တော်တော်တော်များဖြစ်နေတာလေဟုတ်ကဲ့ဟိုအဲ့ရတဲ့တော့လဲနေတာပဲဟာငါပြန်မလို့ပြီပါဦးဟာရလားအဲ့ဒါဆိုအဲ့လိုတခါမှမဖြစ်ဘူးဟာဟုတ်တော့ပါတယ်ပတ်ချင်ကောင်းဟင်းနီအယုံတိလားခဲအယုံတိလေကမန္တော်တော်ကိုကြောင်ရင်သွားမယ်ကောဘာကိစ္စလဲကိုကြောင်နေမကောင်းဆိုလို့လေသတင်းသွားမေးချင်လို့ဟာအေးဟာလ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 ာဘူးလင်းမျိုးနဲ့ရွာတရားဟာအရုပ်နဲ့ရက်စီရမျိုးတွေပေါ့ပြီးတော့တကောင်ရက်ဆိုတော့ငါအိမ်မက်ခေါ်လာလိုက်ကိုကျော်ကြီးလည်းအဲ့လိုရောက်ဖြစ်နေပြီလားဟုတ်
တော့စုတ်နေတာအဲ့ဒါပဲဟုတ်တယ်ဟိုကျွန်တော်တို့ကနှစ်ယောက်တည်းနေတယ်ဆိုရင်ဟိုအရာတော့ကျင်းနေပြဒါပေမဲ့ဟိုအခန်းလွတ်တယ်အများကြီးနေရာလွတ်တယ်အများကြီးကိုမောင်တို့မှာတရားစုံမရှိဘူးဖျားပေးပေးချမ်းပေးပါဗျာလူညုံလွတ်လွတ်ထွတ်ထွတ်ကြည့်ပါအဲ့ဒါပါလေအဲ့ဒါเออเบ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 တော်လေတော်လေဘယ်ရလဲဒီလိုရတယ်တော်လေဘယ်လိုတက်ခါပြီးတော့မေးရတယ်အထဲအထဲဝင်လေအထဲဝင်လေအဲ့ဒါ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 အဲ့
ตะนินลาเนี่ยตอกจ้ะอ่ะกะมาโตกะบลูมาไม่ผิดกูเหี้ยไม่ผิดกูผิดฮะเค้าไม่อะไรเนี่ยเนี่ยแต่กะมาเบดินด้วยหลุผิดมั้ยล่ะจ้ะ
ဘေးဒီထဲမှာမဖြစ်နေဘူးအဲဒီမှာဖြစ်နေတယ်သဘောကြီးပဲဩကျုပ်ကလည်းသဘောပြောတာပါဗျာတကယ်လို့များညံ့နေစိတ်ရွှေရရရခြေပေးလိုက်မှာပေါ့ဗျာဟာရရရခြေတာအတထားတယ်ဗျာခွေးတော့မင်းငါမင်းဟုတ်ဘူးမရှိဘူးဗျာဒီကောင်မလေးကိုကြိုက်ကြိုက်လို့ရှိရင်ဖွင့်တာပြောလိုက်မင်းမပြောပိုင်လို့ရှိတယ်အဲများလို့ပါမြောက်ပြေးနေပြန်ပြီဘောမတင်တော့ပါချလူခံရအောင်မယ်အာမလုံနဲ့တော့မလုံနဲ့ရုပ်သွားတယ်အလုပ်ပါပြောအောင်မယ်အေးနေစမ်းမအောင်ခွေးတော့မင်းငါမေးပါဦးမင်းကိုယ်တိုင်ရောကောင်မလေးကိုတကယ်ကြိုက်နေတာလားကွာဘုတ်လေးဟုတ်လေဒါကွင်းဟာပြောလိုက်ပြောလိုက်ရရလည်းချင်းပေးမယ်ဆရာရွှေအဲ့ဒါပြောတာဗောမြည်ကြီးလက်နဲ့ပုတ်လွဲခြင်းလွဲမယ်ဆရာရွှေနဲ့တွေ့ရင်မလွဲသေးရဘူးမလွဲသေးရဘူးဆရာရွှေကျွန်တော်ပထမကောင်းပါလေးရလာလို့နော်အဲလာလို့ဟောကြဟုတ်ပြီဦးနောက်ပိုင်းတပြည့်ပြည့်နဲ့အပြည့်ပြည့်နဲ့နောက်ပိုင်းကျတော့ကောင်းပါလေးရလည်းသဘောကောင်းတယ်ဟမ်မင်းကိုလည်းဥသာပေးတယ်ဆိုတော့ရမင်းကောင်မလေးကိုစိတ်ဝင်စားနေပြီဆိုတော့လုံးမနေနဲ့လေမင်းအိုင်ကောင်မလေးကိုကြိုက်တော့မကြိုက်တော့သူကမင်းနေတာဖိနေလိုက်လေအဲမလေးဟဲ့နင်တို့ကလည်းလူပြောကအကျိုးရတာအဆက်လုံးကြီးမင်းနေသေးတယ်ဟဲ့ဖိုးကျော်ဘာမှစဉ်းစားမနေကြိုင်ရတဲ့ဖုန်းနဲ့ဖုန်းလိုက်မင်းဟဲ့ဘာလဲလင်းရဆွဆွပြောမနေနဲ့ငါတို့ကကားသမားဟိုကခကြီးတယ်အပြင်လူမဟုတ်ဘူးခက်တော့တာပဲအဲဒါတော့မဟုတ်သေးဘူးဗျာအလုတ်ဒေတာကွဲကျင်ကွဲမှာလူလူချင်းကတော့အတူတူပဲအတူတူပဲဟာမှန်နေဗျာဒေတင်စီကပြောတာတော့ကြောက်တော့ခတ်ဟဲ့ဘိုးကဘာမှမမကျန်ချစ်တာခဏခဏအလုတ်ဒေတာကွဲကျင်ကွဲမှာလူလူချင်းကတော့အတူတူပဲဟာဂေဂါဘော်ဒီလာလာတော့သွားတော့မယ်မှုန်နေပြီမှုန်နေပြီသွားကြမယ်အဲ့ဘိုးကျော်နာမည်ဘိုးလိုက်ထုတ်လိမ့်မယ်ဒါကတော့နောက်ကိုလာရပါတယ်ခင်ဗျာဒီနောက်ကအခြေကြီးပါတောင်းပန်ပါလေဒီနောက်ကိုလာရပါဗျာဒီမှာနောက်မှာအခြေကြီးပါဟာပြောတာမောတယ်မောတယ်မောတယ်ဟာဘုရားအတော်ပဲငါရင်းကနေလို့ကျေးဇူးပဲဟေးကျေးဇူးပါအင်းကောင်းတယ်ကောင်းတယ်လာကြပါနောက်ကိုဝင်လာတောင်းမလားရောက်ဆက်ကြည့်ပါဗျာတောင်းဘူးမလားအာနောက်မှာပဲတောက်စားပါမင်းပဲတောက်ရမှာမဟုတ်ဘူးငါလည်းတောက်ချင်ပါဘောနော်အော်ရေးစားတယ်တိုင်းလိုက်ကောင်းအော်ရေးစားတယ်ကိုကျော်ဟဲ့ရေးတောက်ပါဗျာတောက်ပါသူတယောက်နဲ့ပတ်စားပါလားဟိုဒါပဲလေပတ်စံလည်းတော့ဒါပဲကြံတယ်ဟုတ်ကဲ့လေဘယ်လိုဖြစ်လို့လဲလားအစီထဲရတယ်စီအေးကောမလိန်နဲ့ဆမတို့ကစီနဲ့မောင်းတဲ့ကောင်စီရန်ကြီးနဲ့မောင်းတဲ့ကောင်ဟမ်ကားထဲတာမဟုတ်လူထဲတာလေလူစီထဲတာလေလူစီထဲတာဟုတ်အကြီးကြီးပြောပါမယ်ပြောပါမယ်ကဲရှင်နှစ်ပေါင်းကျန်တာရှင်ပါပါလေမမယုံလားမယုံလားတောင်းရှင်နဲ့ရှင်မလားကဲလောက်ကောင်းလာလိုက်ရှင်လားလာလိုက်ရမှာလာကြည့်မင်းလာခဲ့လေရလားအေးငါပြောမယ်ခိုးကျော်မင်းစိတ်ကူးမရင်ကျင်လေစိတ်ကူးရင်လေဆိုတာအခုတို့ရေးနေတဲ့ဝိတုတွေထဲမှာသာစိတ်ကူးရင်လို့ရရင်ရမယ်အပြင်မှာစိတ်ကူးရင်အလုပ်ပြက်တယ်ဘာလို့မှလဲလုံးနေတယ်မှာစိတ်ကူးနေတော့မဟုတ်ဘူးတော့မဟုတ်ဘူးတကယ်တကယ်ချစ်တာဟဲ့ရတာပဲဟာလားဟမ်မင်းဒီမဲ့ငါပြောပြမယ်ကောင်မလေးကိုမင်းချစ်တယ်ဆိုတာကမင်းစိတ်ကူးရင်တာဟမ်သဘောပေါက်လားဘာလဲဘာကိုပြောတာလဲဘာကိုဖြစ်ချင်လို့ပြောတာလဲပြောဟုတ်ဗျာမဖြစ်နိုင်တာကိုတန်းတားနေတာကဒါဒီကောင်စိတ်ကူးရင်နေတာဗောဘာကြောင့်မဖြစ်နိုင်ရမှာလဲအဲ့မဖြစ်နိုင်တာပြောတာဗာလဲပြောအဲ့ရှင်းပြကိုရောင်ကျွန်တော်ပြောပြမယ်ကောင်မလေးရဲ့အခြေအနေသူကောင်ချင်းနေဘာဆိုင်တာမတ်လို့ဟာချင်းနေရင်မတူလေခက်ပါလားဆိုင်ဆရာအခြေအနေဆိုတာလူကလုတာခမရဝဲမကြည့်နဲ့ကျွန်တော်လည်းမရအောင်ကြည့်အရင်ကကျွန်တော်မိမအိမ်မှာကျွန်တော်ချမ်းဆောင်ကျွန်တော်မိမတထေသမီးကျွန်တော်မျက်နှာမွဲအရာအားလုံးကိုဆန့်ကျင်ပြီးကျွန်တော်နှစ်ယောက်ယူလိုက်ကြတယ်လက်ထလိုက်ကြတယ်အခုဒီချင်းနေရောက်တယ်အဲ့ဒါဖြစ်နိုင်လို့ဖြစ်တာဗောဖြစ်နိုင်လို့ဒီချင်းနေရောက်တာဟမ်ဒါဆိုဖြစ်နိုင်တယ်ဗောဖြစ်နိုင်တာဗောမဖြစ်နိုင်ပါဘူးဖြစ်နိုင်တယ်လေမဖြစ်နိုင်ဘူးကိုရောင်ခမင်းဘယ်နေကြောင်မြောက်ပေးနေရတာတော့အဲ့လိုမလုံဆမ်းမှန်းနေဗျာကျုပ်ကမြောက်ပေးနေတာမဟုတ်ဒီကောင်ကြီးတက်တီရှိအောင်လို့ပြောနေတာဟဲ့ရောက်ဆက်တာလို့ငါအားပေးတယ်ဟမ်ဘာမှဆက်လို့ဆရာမလို့ဘာတက်တီမှလည်းမွေးဆရာမလို့အဆင့်တန်းကြီးကမတူဘူးဟာဆိုင်ဆရာကလူကမပါဘူးကလူကြီးစဲအလူကြီးစဲအောင်ကျမဒီမှာခုခေကြီးမှာအဆင်တန်းနေအလွှာတွေမရှိတော့ဘူးဟာဒီခေပို့ဆိုးတာဗောအဲ့ဒီအဆင်တန်းတို့အလွှာတို့ဆိုတာဒီခေမှာပို့ဆိုးတယ်သဘောပေါက်လားဒီမှာဖိုးကျော်မင်းငါပြောပြမယ်မင်းသိအောင်မင်းနဲ့အနည်းစားဆုံးဖြစ်မှာဥပမာငါပြောမယ်မင်းအခုမောင်းနေတဲ့လိုင်းကအဲ့ဒီလိုင်းကသတ်မှတ်ထားတဲ့လမ်းကြောင်းပေါ်မှာပဲမောင်းလို့ရတယ်ကိုသွားကျင်တဲ့နေရာတွေကိုရှောက်သွားလို့ရသလားအ
ไอ้หลูหลอไม่เอาอะไรงาပြောတာตําแม่ถ่าแลนจองหมอมาเป้ตั้วอะไรตั้วเมินใส่กูเมียนเนี่ยไอ้เรางาပြောတာตั้วบ่ล่ะเฮ้ยเปียวกะลุจี้จ้าอืมทําแม่จนเปียนใส่เสียบิบิสกัดตะเด็งเค้าเนี่ยชอบเปียวมั้ยจ้ะมันเปียวนี่ล่ะดิมาโหจ้อยาสมมุหมอผู้ ဆက်တာလို့ဟာဟဲ့မှာအားပေးတယ်ဗျာဘာလို့မပြောဝင်နေဟဲ့မလုံးနဲ့ငါတော့ဘာလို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 ့
ဒါမြောက်ပေးနေတာမပြင်းနိုင်ဘူးလို့ကြုံပြောနေတာခမရကျွန်တော်ပြောမယ်ကျွန်တော်မြောက်ပေးနေတာပေါ့ခမရဟောဒါမျိုးပါတော့ဗျာဟုတ်ပါတယ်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 ဟုတ်ပါ
ကိုတရားထဲပါလို့အေးတရားထဲပဲညီမလေးအိမ်မနေရတာလေမိမပူညာပူညာလို့တာနားရည်ညီလုံးတို့ဒီမှာတရားထဲအေးအေးဆေးဆေးလေးလာထိုင်နေတာအဲ့ဒါညီမလေးပြောသွားမလို့အော်တကယ်ချင်းနဲ့ကိုးနိုင်ချင်းတာအခုတိရောက်မလာသေးဘူးဥရောင်ဝင်းမြင်လို့ဝင်ထိုင်တာဟာဒါဆိုတော့ပဲလေတခုမှဘာစားမလဲဘာတော့မပြောတော့တော့ပါဘူးတော့တာဥရောင်မိမနေဒေါခွင်းနေပေါ့အမလေးညီမလေးရဒီမိမလောက်ကတော့ကြောင်ကြောင်တိတယ်မို့လားကြောင်နေပါနဲ့ဥရောင်ရဲ့ဥရောင်မိမကြောက်တာလူတိုင်းသိပါတယ်ဟာအကိုကြီးကမိမကိုကြောက်တာမဟုတ်ဘူးချစ်တာချစ်တာမိမလေးကိုချစ်တာအမလေးမိမနဲ့ယောက်ျားကိုလို့ခမ်းမှာပေါ့ရအောင်ကြောင်တိတယ်မို့လားညီမလေးဟာလေအခုတည်းမဲကျွန်တော်ဟိုစားဆောင်လို့ရေးခိုင်းရင်စားဘာစားလဲစားလာစားလာဟာစီးစားလာဟာငါတို့ဟိုကောင်မလေးပြီးတော့မှာပေါ့ဟုတ်တယ်ကျွန်တော်အဲ့ကောင်မလေးကိုစားပြီးတော့စူးပြနေတာအကျွန်တော်မရေးလို့တို့တို့ပေါ့ဘူးရောင်ရောင်ရေးသားကောင်းနေတာချာစားမှာဖိုးကြော်ရာမဲကောင်မလေးတခါတည်းပြီးတော့ငါရေးပြီးမယ်ငါ့ကို35မိနစ်ပဲအချိန်ပေးဟုတ်ပြီနော်35မိနစ်အချိန်ပေးဟုတ်ကဲ့ဟေးဟေးကျွန်တော်ရှောင်ပေးထားမယ်ဟာဟာမတဲ့ဟေးဘယ်တော့နေယောက်ျားလိုက်ချာနေရလားဟုတ်ပါရဲ့ခမင်းစားမလို့ဆိုဒီနားလေးဆိုထွက်သွားတာဘယ်ထွက်သွားမှမသိတွေ့မိလားဟာတွေ့မိပါတယ်ဗျာလက်ဖက်ရည်ဆိုင်ပါလေကောင်မလေးတယောက်နဲ့ပြုံးလို့ပျော်လို့ဗျာဟာရဲ့လက်ဖက်
တ်တယ်ဗျာကြည်စမ်းမတဲ့ကျွန်တော်ပြောလို့လူမပြောနဲ့နော်အမလေးကျေးဇူးပဲကျေးဇူးပဲမမလေးရောနော်မပြောဘူးမပြောစိတ်ချအေးအေးအေးမင်းကိုကိုချစ်နေလို့ပါပဲအဲ့ဒီချစ်တယ်ဆိုတဲ့စကလုံးနှလုံးဟာကိုနှလုံးကိုနှလုံးသားကလာတယ်ဆိုတာမင်းမသိချင်ဘူးစားလာတယ်မင်းမသိချင်အဲ့ဒီစကလုံးနှလုံးပြောမှုကချစ်နေတာတာတာစုံစားနေရချစ်ไม่เปลี่ยนไปเลยมายังยังจีบอารุอารุยงบ้าอารุเด้ทุกซ้ํามากว่ามาจีบนะดีกว่านี้ดีนี่ก็ไม่ได้ไปเปลี่ยนไปเลยมายังยังจีบมายังจีบนะห่ามาไปมานี่เนาะอ๋อฉิดแกกันห่าห่าจีบนี่มาโนดูก็รอตีโลดามาเนาะห่ามาจีบจอดิจับไปจอดิจับไปนี่ห่าบดุอ่ะบดุไปมาโดกว่าพูจอดาก็มาที่ดีนี่ดีซ่าซ่าไปมาห่าล่ะကျင်းတယ်လို့ဆုံးစားပါဦးလေအားဒီနေ့ဟုတ်ရင်ပြဿနာတက်တက်တယ်နော်အော်ကဲပါဟာအမအမကြီးအမကြီးဒီနေ့ပါထုတ်ထားမယ Sula, guys, hold!
ပြမယ်မြောက်ပြမယ်မြောက်ပြမယ်စိရစိရကုန်ကုန်လေးမြောက်ပြမယ်မြောက်ပြမယ်ဆက်ဆက်ဆက်မြောက်လေကောင်း您这个就算你走了。呀，我叫，没有俺这里的古北门哦，没老你家的，别在那么偏心呢。啊，别在那，我来了。您刚买的混不落哪里？那厂里也没别在那么偏，咱刚买的别在那在哪里？啊，没八三六了，我八别在的。我不想，刚买的今年都年年别在那么偏，我今年都在那，俺都阿罗肉标股嘛。有耶，老牛在这里。俺没有地皮了，哪位？啊，都是我有皮皮皮嘛了嘛。没有那瓜，把肉么皮嘛嘞？是伢对补的啦，把皮当那么吃。啊，啥皮皮的皮呢？不皮嘛皮啦。哈，他那没开啥子路，要啥就皮嘞皮啦嘞。啊，没有嘞，没有那的，俺这看皮补了嘛，没有。哎，阿尊，我讲，哦，哎，俺那叫啥嘞？那天刘家多了，表妹表妹都啥表妹来比他们去玩没嘞？可样子的了，哈哈。哎，是猪吧？哈哈哈。俺胡椒，哎，哥们，你那天啥大项目比了？大把刘家来了，别跟他瞎猜，找不起。哪有嘛？没那个嘞。好的，那哎是猪，没那份，咋的？哈哈哈哈哈。ไม่ซี้เจ๋นเรียนเนาะอลกาซี้ย่าราเรามาอธิกเจ๋นเนี่ยเฉยเลยนี่นูก็เลยนี่ๆๆมาสู้ไม่ได้จ๋าวเปียวบ่เปียวเนี่ยฮะบะลောက်เปียวๆหน้านี่นะจ้องไม่สิวนะซ้อมสิต้องเป็ดน่ะบะลောက်ตีมาโหสึกกะซูจินน่ะเอ้สึกซูจินน่ะอลกาซี้ล่ะรอแล้วสึกซูอ่ะอะแค่เอ้าล่ะเดี๋ยวล่ะบ่มีจี้เล่นแต่บ่ล้วยจิ
င်လွှဲမယ်ဆရာရွှေဟောရင်ဘယ်တော့မှမလွှဲစီရဘူးဟုတ်ကဲ့ပထမအလကားစီရမယ်ဆိုခုနှစ်ရက်သားသမီးရရစားဘယ်ဟုတ်မလဲကားပြည့်ပြန်တွတ်တော့မှပြတ်တရားဗျာပြတ်တရားစိတ်ကိုညစ်တော်တာပဲဟဲ့ခဏလေးပြီးတော့တောင်ရင်စာပေးမယ်ဆိုငါလည်းမပြောထားဘူးငါမလုပ်တင်ပါနဲ့အဲ့ဒီမှာငါမွေးနေရအလှူလောက်တာလေတိုက်ဆိုင်တော့ဘယ်တက်နိုင်မလဲမဟုတ်ဘူးလားမင်းအကွာလုံးကမပေးပြတာထားလိုက်တော့ကွာမင်းအပြန်ကြတော့ဘာဖြစ်လို့ပေးဖို့မကြိုးစားအေးမပြောရင်တော့ဘိုးသားကြံဆိုးကျင်တော့ကျွန်တော်ပြောမယ်အဲ့ဒီနေရာလေပတ်စည်းတွေများယူစုတွေမြောက်ခင်းနေလူတွေပြည့်အဲ့တော့သူစာပေးဖို့နေတာအနားတော့ကတ်လို့မရအေးအဲ့ဒါကြောင့်ပြောတာဗောဆရာရွှေပြောတာမြေကြီးလည်းနဲ့ပုံလွဲကျင်လွဲမယ်ဆရာရွှေပြောရင်မလွဲဘူးအဲ့ဒီနေရာပြက်တရားနဲ့ရဲရစာပေါင်းထားတဲ့နေမင်းဘာလုံးလုံးအောင်ပြီမှာမဟုတ်ခမရပြက်တရားနဲ့ရဲရစာဘာဖြစ်လို့ပေါင်းရတာလဲဩဒီလိုကွာပထမမွေးနေ့ရှင်ကအလှူလုပ်လိုက်တော့အားလုံးကားကားတွေမပေးရတော့ဘူးအလကားစီးရတယ်အဲ့ဒါမင်္ဂလာရှိတဲ့နေ့ရဲရစာပြီးရကားလည်းပြက်ရပြက်ရပြက်တရားအဲ့ဒါကြောင့်ပြက်တရားနဲ့ရဲရစာပေါင်းထားတဲ့နေဘာလုံးလုံးမအောင်မြင်ဘူးအဲ့ဒါဖူးချောဟဲ့မင်းဘာလုံးလုံးအဆင်ပြေတာလည်းမဟုတ်အလုံလည်းဖြစ်တာမဟုတ်လက်လျှော့လိုက်စမှာကွာအဲ့ဒီမှာစိုင်းဆက်ကလေးကမဟမ်ဟာကလေးကမလည်းကလူကြည်စဲအောင်ကလူကြည်စဲအောင်ကလူကြည်စဲအောင်ဘာဖြစ်လို့လက်ရှုရမှာလဲဟင်ဘာဖြစ်လို့လက်ရှုရမှာလဲလက်ရှုရမှာပေါ့ဒီမှာကျုံနှလုံးသားတွေကထွက်လာတယ်စကလုံးလေးတွေနဲ့ရေးထားတဲ့စာဘာနှလုံးသားရေးထားတဲ့စာပါဘာစာလဲခမရမင်းမရိုက်ခံပြီးရေးတဲ့စာမဟုတ်ဘူးလားဟေးဟုတ်ဟေးကျွန်တော်မင်းမရိုက်ခံပြီးရေးထားတဲ့စာအဲ့လိုပြောအဲ့ဒီစာကတော့ကပြက်တုံးအချိန်မှာကောင်မလေးလက်ထက်ကိုတခါတည်းရောက်အောင်ထက်လိုက်ကောင်မလေးကျွေသွားပြီဗျာအကျွေသွားပြီမှသိကြပြီအဲ့ဒါတော်ရွာပြေးလည်းမပြေးရတော့เออขณะนี้อูขณะนี้อูเสียชวยตั่ชะไปบ่าวมาซะมาซะด้วยอ๋อมาเมียจีนั่นแหละบ่ล้วยล้วยมาเนาะเออมะแน่ผันตะนินลานี่หอบพี่ตะนินลาสุดแล้วหอบพี่เออหอบพี่แม้แต่มันนี่อ่ะมาตะนินอ่ะตะนินลาตะนินลาก็ไม่เปล่าเนี่ยเมนามิยะโพจ่อโพเนี่ยจ่อเนี่ยป้องเนาะโกฮะเออโพอ่ะงาจ่ออ่ะนี่ป้องมาคนเนี่ยไปเลยไม่เอาโพกูงาเนี่ยตั่วนี้เก้งกันเนี่ยมาจ่ออ่ะ4เบ้4เบ้เอองาเนี่ยเล่เนี่ยป้องเนาะโกนักๆๆโอ้พี่นามเอจีเออมีไอ้ก้านันบักก็43ไล่ๆๆอ่ะนี่เนี่ย3เนี่ยป้องเนาะขุนโอ้พี่เออ9เนี่ยขุนเนี่ยป้องเนาะ16โอ้พี่เออโอ้พี่โอ้พี่1เนี่ย6เนี่ยป้องเนาะขุนห่าก้าวพี่ลัคกี้7เฮ้ๆลัคกี้7วิดีโอทุบเลยมาดิมาดิชอบเปียวนี่นะน้องกว่ามะแน่ผ่านเมย์กันซาดาตั้วไล่เมย์โอ้พี่มะแน่ผ่านเมย์อ่ะไถ่มายောက်เนี่ยเปียไถ่มาအဲ့တော့မားသွားပြီအဲ့တော့မားသွားပြီဆရာကြီးမားသွားပြီဘယ်ထိတ်ကမလဲ तू ဟိုးနောက်မှာထိတ်ကဟိုပါအရှိန်မဟုတ်တာအလေးလားတော့လေဘယ်လိုလဲဆရာကြီးကတ်တော့ဒါပဲခဏနေကြခဏနေကြစမ်းကိုပြောတာစမ်းအေးသူ့ရဲ့စမ်းကထိတ်မှရောက်နေတယ်ဆိုတော့နေအစ်ကိုအေးဟုတ်ပြီမြေကြီးလက်နဲ့ပို့ရင်မြေကြီးရောက်လာတော့မယ်အေးဆရာရွှေတွေ့ဘယ်တော့မှမလွဲဘူးဟုတ်ပါပြီဟုတ်ပြီကွာမနေ့ပြန်ကြရင်မင်းကအဲ့စာကိုမင်းပေးပြအောင်ပေးလိုက်မင်းအဆင်ပြေပြီဟုတ်တယ်ဟဲ့အဲ့ဒီစာငါခေါင်းကိုခံပြီးရေးထားတဲ့စာနော်မင်းပေးပြအောင်တော့ပေးပေးပြအောင်ပေးကွာဟိရောက်ဟိုဒီလား
မနေ့ကဘာလို့နောက်ဆုံးနေကျွန်တော်ကြိုးစားယူပေးကြည့်မနေ့ကဘာမှမပေးပြဘူးကျွန်တော်ကျွန်တော်ဘယ်တော့မှမပေးတော့ဟုတ်ကြတယ်မတွေ့ပါ
ီပိုးကျော်ဒီနေ့လုံးမစင်းဘူးကမနေ့ကပြန်ထွက်သွားမှမသိဟောဒီကောင်ကူတလို့စင်းတယ်ရမစင်းတယ်နဲ့အလုပ်တွေကိုစိတ်မဝင်စားဘူးကျွန်တော်တင်တော့သူ့ကောင်မလေးမရှိတော့လို့အသေးပွဲနေတာဖြစ်နေသွားကြမှာကွာဘယ်ရသေးကိုရမှာလဲသူ့ကတဖက်တက်ဖြစ်နေတာဟိုကတိတော်မသိဟာအရှိအဲ့လိုတော့မပြောနဲ့လေကွာပိုးကောင်တကယ်ဟတ်ထိနေတာအဲ့ဒါသူမိုက်တာပေါ့嘿嘿，我不叫，没来人嘛。哎呦，我的路哎呦，对哎。哎，那你问他吧，你干嘛呢？来下呢嘛啦？我忘记，别打嘛，别打嘛。奥的嘛，我现在懒得嘛，你这路标上加的，把你看到。啊，别打打。ကျွန်တော်ဒီနေ့အသိအိမ်တည်လာတာမတူးတူးရဲ့တငယ်ချင်းမတူးစားတော့မတူးရကြဘူးနော်ဟောတူးစားလားတူးစားလုံးကထွက်သွားပြီလေကျွန်မနဲ့မတူးရတော့တော့ပေါက်ပေါက်ရှိပြီဩမတူးတူးရကျွန်တော်ကမစည်းဘူးနော်ဘာဖြစ်လဲဟောကျွန်မလားမအလုတ်ကဖိန်နေသွားနေရလေကျွန်တော်သွားလိုက်အောင်မယ်နော်Thank you.
မ်းပြင်းတာကိုကျော်မင်းငါပြောဘူးလားလက်မှတ်မိပါလိုင်းငါဆိုတာသတ်မှတ်ထားတဲ့လမ်းကြောင်းပေါ်မှာပဲမောင်းလို့ရတယ်ဟင်လက်မှတ်မိတော့လားကောင်မလေးကသူ့လမ်းကြောင်းသူ့အတွက်ပြောတာအဲ့တော့မင်းကဘေးကနေကြည်ပြီးခံစားတာမင်းကကောင်မလေးနဲ့ဘာဆိုင်အောင်မှလို့ပြောဟုတ်တယ်ကိုကျော်မင်းကကောင်မလေးကပြစ်ပြီးတော့တခြားလူတယောက်တော့လိုက်ပေါ်တာလည်းမဟုတ်အေးမင်းတော့ဖြေပေးမယ်ပြောပြီးရှောင်တော့တာလည်းမဟုတ်ဘူးစိတ်ကူးမြင်ရင်သမှန်တယ်ကိုကျော်ဟာစိတ်ကူးရင်လည်းဆိုတာအလုတ်ကြီးအားနေမှာပေါ့မင်းတို့ငါတို့လိုနေစဉ်တလူစားစရာရှာနေတဲ့လူတွေကတော့စိတ်ကူးရင်ဘို့ဆိုတာအချိန်မရှိဘူးမင်းဖြစ်ကဘာနဲ့တူနေတယ်လဲဆိုတော့ငါအမြင်ပြောရမယ်ဆိုရင်တော့ပေါ့ကွာညင်300မှာသခေါင်ရံကြမှာမက်တဲ့အိမ်မထက်ကနတ်သမီးလေးကိုလိုချင်ပါတယ်ဆိုပြီးမရတာကိုမျက်ရည်တွေပေါက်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 ကြားပြီးစိတ်တွေညစ်စိတ်တွေရန်တူပြီးကြေကွဲရတဲ့ဘဝမျိုးမျက်ရည်တွေကြားဘာလို့မှလဲကွာဒီမျက်ရည်တွေဆိုခမရိုးရိုးပြောလို့မရဘူးလားရိုးပြောသားမှာဗျာအားပါပါလို့နော်ရိုးပြောသားမှာဟုတ်ကဲ့ညဘိုးကျော်ငါလည်းမင်းကိုပြောချင်းတယ်ဒါပေမဲ့သူ့လိုကမပြောတတ်လို့သူ့လိုရှိတဲ့ဘိုးကျော်မင်းအဲ့ကောင်မလေးကိုကြိုက်တယ်အဲကြိုက်တာအပြစ်မဟုတ်နော်အပြစ်မဟုတ်ငါအားပေးအားပေးဖွင့်ပြောမယ်အဖွင့်ပြောမယ်ဆိုတာလေဒါအပြစ်မဟုတ်ငါအားပေးမြို့တော်ငါမြောက်ပေးသေးတယ်လေဒါပေမဲ့ဟိုဖြစ်မလာတော့မတက်နဲ့အဲ့ဒါကြီးကိုမင်းခံစားပြီးငောင်းနေမယ်ဆိုတော့ငါလက်မခံဘူးတော့အားမပေးဘူးဟုတ်တယ်ဟုတ်တယ်အဲ့ဒါအားမပေးဘူးအဲ့ဒါအမှန်ပဲဒီမဲ့ဖို့ကျော်မင်းတို့ငါတို့လိုအခြေခံလူသားစားတွေရဲ့ယင်ထဲမှာအမြဲတမ်းရှင်သန်နေတဲ့အချစ်ဆိုတဲ့ရိုးရိုးပြောလဲရပါလေဗျာအချင်းချင်းနေရိုးရိုးပြောလဲရဟုတ်ရိုးပြောတာပါဒီမဲ့ဖို့ကျော်မင်းတို့ငါတို့တို့ရဲ့ယင်ထဲမှာအချစ်ဆိုတဲ့အရာဟာသုံးပုံပုံလိုက်ရင်တပုံလောက်ပဲနေရာပေးတဲ့နေကွာအေးသုံးပုံပုံပြီးနှစ်ပုံဖြစ်လာရင်တော့ဒါမကောင်းတော့ဘူးအဲ့တော့အားလုံးကိုမေ့ပလိုက်ကွာအရင်လိုပဲပြောရွှင်နေဟုတ်ဘူးလားအေးဟာငါလည်းအဲ့ဒါကိုပြောချင်တာကွာဟုတ်ကဘာလောကကြီးမှာနေတတ်ရင်မင်းလည်းရိုးရိုးပြောပါကွာသုံးရောက်တက်ရှိတယ်ရိုးရိုးပြောစမ်းပါနေခဲ့ရင်ပြောစရာကြီးဖို့ကြော်ရေဟေးဟုတ်တယ်ဟုတ်တယ်အဲ့ဒါကိုငါတို့ပြောမလို့ကွာဒီမှာအခုငါတို့အားလုံးကလေခုံခံကြီးပြောနေတာဘာကြောင့်လဲမသိလားအဲ့ဒါမင်းကိုခင်လို့မင်းကိုချစ်လို့ဟုတ်နော်အဲ့ဒါမင်းနားလေဒီကွာငါကအားလုံးမေ့ထားပြီတော့အရင်လိုပဲငါပြေပြောနေပါတော့ဟာမဟုတ်သေးပါမဟုတ်သေးပါမဟုတ်မဟုတ်အရင်လိုပဲပြောနေတယ်ဒီမျက်နှာကြီးနဲ့မလုပ်တယ်လေဒီလိုငါအဲ့လိုအဲ့လိုတော့မလုပ်တယ်အရင်တော့သူ့မျက်နှာကဘယ်လိုလုပ်နေလို့တော့ဟာအရင်မျက်နှာကျွန်တော်လုပ်ပြမယ်ဘယ်လိုလုပ်ဟောဟောဘုရားရေနောက်ကြတော့ကေတာဘုရားတော့ဘုရားတော့ဟာအဲ့လိုအခုဘယ်လိုပြောချင်းချင်တာလဲ
Just do it, just do it.
တို့ရေးနေတဲ့ဝတ်ထုတွေထဲမှာစိတ်ဝင်ရလာနေရမယ်အပြင်မှာစိတ်ဝင်ရခွန်ပြီးတော့တဲ့ညွန်ရင်းနေအချိုးမဲ့ဆွန်လေးများရဲ့ဘင်္ဂါဆိုလာတတ်မှတ်ထားတဲ့လမ်းကြောင်းပေါ်မှာမောင်းလို့ရတယ်ဝေးပြီးကမ္ဘာတစ်ပတ်စီအိုးယက်ဆန်ဒါနာကန်တရားကမ္ဘာလေးကသူ့လမ်းကြောင်းကိုပေါ်မှာအဲ့ဒါကိုမင်းကဘယ်ရတဲ့ကြည့်နေတာလဲညွန်ရင်းနေအချိုးမဲ့ဆွန်လေးများရဲ့Celebrate.